ပြောရပါဗျာပြောရပါဗျာပြိတ္တကြီးကမပြောပြီဘူးလားပြောရပါဗျာမင်းမသိလို့မင်းမင်းစက်ကမလားအဲ့ပြောတဲ့အကြောင်းပဲပြောမှာလားအော်လေးလေးပြိတ္တကြီးကြွားသွားကြီးတို့အကုန်လုံးပြောကြွှင်ကြကျွန်တော်တို့ပါပြောကြတယ်ခါကြတော့မှအားရပါရဖြစ်ကုန်နေမှာဦးလေးလေးဟုတ်တယ်မလားလက်စက်တတ်တော့ဒီမင်းသားရဲ့မျက်နှာခြေနိုင်စေးရမျက်နှာနဲ့တူယူပဲအော်မင်းတော့ခြေနိုင်စေးလို့ပြောရပါဗျာလက်ကားဗျာအေးအဲ့တော့မင်းသားနေပ